ကော်ဖီနှစ်သက်ကြတဲ့သူတွေအတွက်အနည်းဆုံးလက်လက်ဆက်ဆက်ကော်ဖီဖြော်ထားတဲ့ကော်ဖီအနက်လေးပါမရရင်သူတို့ရဲ့တနေ့တာစတင်မှုမလွယ်ပါဘူးအခုအခါမှာဒီကော်ဖီမတောက်ရသေးခင်မှာအဲ့ဒါလိုမှုန်းချိုင်တဲ့အနံ့ကိုထုတ်လွှတ်ပေးနိုင်တဲ့နှုတ်ဆက်နာရီကိုတီထွင်လိုက်ပါပြီ view သင်းတောက် Debra Block ရဲ့သတင်းကိုကိုကြီးညံကတင်ပြပေးပါလိမ့်မယ်ရှင်များသောအားဖြင့်ဒီလိုအတန်နဲ့ကျွန်တော်တို့ရဲ့တနေ့တာကိုစတင်ကြရပါတယ်အခုလိုနှိုးဆက်နဲ့တခြားစိတ်အနှောက်အယှက်ဖြစ်ရတဲ့အတန်တွေအစား Sensor Wave လို့ခေါ်တဲ့နှိုးဆက်ဟာအိယာကနိုးထစေဖို့အနံ့အမျိုးမျိုးကိုလေထဲကိုတဖြည်းဖြည်းထုတ်လွှတ်ပေးပါတယ်။မနက်ခင်းအိယာထရတာကိုမုန်းနဲ့ပြင်သစ်တီထွင်သူတယောက်ကဒီလိုနှိုးဆက်ဆန်းသက်ပုံစံတစ်ခုကိုသူ့အိမ်ကကားကိုတောင်ထဲမှာလွန်ခဲ့တဲ့နှစ်နှစ်လောက်ကစတင်တီထွင်ခဲ့တာပါ။ We use polymer beads in the capsule with အနံ့ထည့်ထားတဲ့ကော်ဆေးလေးတွေကိုသုံးထားပါတယ်။ဒီကော်ဆေးလေးတွေကိုဖြတ်သွားတဲ့လေချောင်းကနေအနံ့ထုတ်ပေးတာကြောင့်အိမ်နေသူကဒီနံလေးတွေကိုရနိုင်ပါတယ်။Espresso coffee အနံ့ပူရှိန်အနံ့နဲ့ရိပ်ပြီးကစားမြက်ခင်းရဲ့အနံ့တွေဟာ15မိနစ်လောက်ခံပါတယ် You have to insert the capsule ကိုလိုဂျင်နဲ့အနံ့ပါတဲ့ကော်ဆေးလေးတွေကိုနှိုးဆက်ထဲကိုထည့်ရပါတယ်မနက်ရောက်တာနဲ့အနံ့တွေကထွက်လာပါမယ်3မိနစ်အတွင်းမှာပဲအနံ့တွေဟာအိယာနှိုးလောက်တဲ့အထိပြင်းထန်လာပြီးကိုကြိုက်တဲ့အနံ့ကြောင့်စိတ်ကြည်ကြည်လင်လင်နဲ့နှိုးလာမှာပါပါမုံမီးခင်နဲ့ခရဆွန်နဲ့နောက်ပြီးပင်လယ်ကမ်းခြေကအနံ့တွေကိုလည်းရွေးချယ်နိုင်ပါတယ်coffee ဈေးတထုပ်ဟာအကျဉ်30တုံးလို့ရပါတယ်ကျွန်တော်တို့အိတ်နေတဲ့အချိန်မှာအနံ့ခံအာရုံတွေဟာအလုံးမလုံးပါဘူးဒါပေမဲ့အနံ့ပြင်းပြင်းဟာလူတော်တော်များများကိုနိုးထစေပါတယ်ဒါပေမဲ့လည်းသူတို့မနိုးဘူးဆိုရင်တော့ if you have for example a block nose နှာခေါင်းပိတ်နေတာတို့အိမ်မောကျနေတာတို့အရက်နာကျနေတာတို့ဆိုရင်3မိနစ်ပြည့်တာနဲ့နောက်ထပ်တီးလုံးတန်စဲလေးတွေမိလာမှာပါအခုလိုနှိုးဆက်ဟာမနက်တိုင်းစိတ်ကြည်ကြည်လင်လင်နိုးထစေမှာပါလို့Sensor Wave Company ကပြောပါတယ်ခင်ဗျာ